ကျွန်တော်12နာရီ duty ကိုရလာမသိဘူး studio ကအေးညရတယ်ရတယ်12နာရီတော့လာခဲ့ပြီရတယ်အဆင်ပြေ Hello Beta နေ့ကနေ duty ရှိရှိမရှိကျွန်တော်သိဘူးเนาะကျွန်တော်နေ့တင်းသွင်းဖို့ရှိရဒါပဲဟာယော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 ဖုန်းချတော့ပြန်Yeah, ဒီနေ့ပါတာရီလိုက်ကလေးချင်းတို့ studio ကိုဖုန်းချိုတောက်ထားတယ်7နာရီ duty ကငါထိုးတယ်10နာရီတော့အရောက်သွားမယ်နော်ဒီနေ့ချင်းပြီးတက်ဖို့တာရီ studio တင်းမယ်ကွာအိတ်ကတည်းပိုင်ရဲ့လို့ bus car နဲ့ဒုံးမယ်ဘလို့လဲကွာဟျောင်ဖြစ်တယ်မလားဟာညောင်ရောက်လာကြရည်လားညောင်မင်းတို့ညောင်ပါချင်းဟာတိုက်နေရဟိုကောင်ငင်းရလဲငါ့ကိုဖုန်းဆက်ပြီးချသွားဘာမှပြောလိုက်ရမင်းတို့ချင်းချင်းညှိလိုက်ပါလားအချင်းချင်းမင်းတဲကရောက်နေရဟောမထိုင်ပြီးစောင့်နေရခမားကျူတီလေးအချင်းလေးပြောင်းလို့ရရင်ပြောင်းမေးဗျာတချင်းလေးသွင်းကိုကြောင်းပြေးလာတာနောက်လေးချာမလာပြီးသွင်းနေပြန်ကွန်နီပါလေးမတက်ချင်ဘူးခမားလုံးရက်ကကောင်းလာကောင်းနေလားဒီလေးကနောက်တယ်ကွာပြောနေရင်ပို့ပို့ဆိုးလာမှာတက်စီတော့ငားနိုင်လို့မင်းကိုကြီးဘတ်ကားနဲ့တော့ဒိုးလာတာမင်းချင်းလေးသွင်းနေလေကြော့ဒီမှာကောင်းခလာတော့ကျိုးတော့ကွာမင်းတို့ရင်ငါချင်းလေးဖွင့်နားထောင်ရင်အားလေးတော့ဒိုးလာမှာဟာရှစ်သူကလည်းလာသေးတယ်ခမားကခမားဘတ်ကားနဲ့လာလဲမြေပဲကုန်းလာလာကျွန်တော်စိတ်ဝင်စားဘူးကြောင်းနေနဲ့အာယုံလေးလာပြီးစားနေနဲ့စကားသိတယ်များနေတယ်ဘေးခမားစပင်းရှစ်တော့တော်တော်ကြီးကိုရှာရှည်မင်းကောင်မစော်ကားနဲ့ခြေတဲ့ရက်လေးပြန်ဝင်သွားမယ်ဖလင်ဖင်ကိုမြတ်မလုံတဲ့တဲ့ညီလေးမင်းအောင်ပဲရလေကြောင်းမစားပဲတင်ငါလေးချင်ရင်တော့မင်းပဲရမလဲကိုကြီးရစေလာနဲ့ပြောတာမိဘလေးမျက်နှာပြောင်းတော့ဖင်များနဲ့တော်တော်တော်ပြန်လိုက်တော့ကျွန်တော်လည်းသွင်းရရှိရသွင်းတော့မယ်နောက်ပွဲမှာလည်းအတင်းမပြောနဲ့တော့ပြောတဲ့ပါဆက်ပါဝင်းရှောင်းမယ်ညီလေးတဲ့စင်ချော်ရဲ့ red တွေကိုစားတာတင်ပေါ်ပဲသွင်းဖို့တာတာခုမှတော့မရဘူးဟျောက်စားပြီးတော့ပြင်းတော့မယ်လေလေတင့်တင့်ချီချီပတ်လေလေလေ quality that champ match studio damn a type back လေလေမေရာတင့်လေလေအောင်တဲ့ type back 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 quality that မိုက်ခရိုဖုန်းတက်လာတက်တက်လာဆက်တာမိုက်ခရိုဖုန်းမိုက်ခရိုဖုန်းတက်လို့မိုက်ခရိုဖုန်းကြောင့်ကလာတက်တက်ဝက်ဆက်တက်လာတက်ဆက်တာ rap ready set တော့ aim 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 မျက်နှာပြက်ဟာမိုက်တော့ဘောရောသူရဲ့ညာဖြစ်ရောညာဖြစ်ရောပြောပါဖြစ်အော်အော်ဆန်နေတာသူရောအဲ့လိုတော့ပြောနေလေ hip hop လို့ခေါ်တာထမ်းလာလားအင်ကုန်နဲ့နှက်နေတယ်ခင်ဗျာပါလေတမ်းမှာ gangster လာကြောက်ရက်တွေနားတော့ပြီးမှအင်ဂျင်နီယာလှုပ်လာ scan ချပါ pocket ရှောက်လို့ရင်ခင်ဗျာလို့ကောင်ရဲတွေကုန်လို့ဖမ်းပါမှာကျောင်းကတော့ AC red ရုပ်ရင်အုံးတော့လာတွေးနေတာအခုလို့ clean တွေပါတော့အာယုံနောက်နဲ့တင်ရှာတွေးလေဗျာသူဒီကြက်လက်ငင်းပဲဒီကောင်လေးကတွေးလေဗျာတော့ရင်လည်းလုံအောင်ပဲခင်ဗျာဟိုကဒုံးလေးစောင်းရံဝေးနေတာဟာဘေးရခင်ဗျာရေးဆောက်ရှာခွဲနေသေးတယ်ဒီလိုမဖြစ်စလို့ gangster အသေးဖွဲလောက်တွတ်ခင်ဗျာတို့ပါဇက်ကအငွေပဲဖြောက်တတ်တာအငွေပဲဖြောက်တတ်ဆက်ကိုစကေးနဲ့ပေါက်တယ်မှာတော်ပြန်မသွင်းတော့ဘူးကျွန်တော်အကုန်လုံးဝေးလဲကြောင်းပဲတော့လည်းလုံးနဲ့ရှာရထားတော့ဒေးလည်းမပေါ်နဲ့ဘလို့ပါလဲပြင်ချပြောမှာဒီမိကအင်ကလည်းခင်ဗျားကိုဦးစားပေးတဲ့အနေနဲ့နောက်တစ်ပတ်စနေကြတော့မှသွင်းတာပေါ့ခင်ဗျားသွင်းချင်သွင်းတော့ကျွန်တော်အလျှော့ပေးတဲ့အနေနဲ့ပြန်ပြန်လမ်းစိတ်ပြန်ပြီးစိုက်ပေးလိမ့်မယ်နော်ဟဲ့ငါကတော့ဒေါ်ဝမ်းချီလို့ဘတ်ကစီလာတဲ့ဆိုဘောပေါ့ fly percent တောင်းနေရင်ခွေးလက်တော့ဆောင်ထားလိမ့်စောပေါ့စောပေါ့ဟဲ့မင်းတို့တရားစားတော့လိုက်ပေါ့ဟဲ့ပြန်မလာတော့ခေပေါ်လာရအောင်Microphone, microphone, tell the microphone, don't get me like that, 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 just not that, set the rap, ready, set the aim, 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 I'm getting up, yeah.